ကြောင်မဲလွှတ်တော်ကိုလည်းပြစ်သက်ခံရမှုကနိုင်ငံရေးပြဿနာကိုလက်နက်အားကိုးနဲ့ဖြေရှင်းတဲ့ဖြစ်စဉ်ကိုတွေ့လာရတာလို့ NLD ပါတီပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒီသတင်းကိုနေလင်းအောင်ကပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခင်အမှတ်1မှာဝင်ရောက်ရှင်ပြန်ပြီးအနိုင်ရခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကမြို့သားလွှတ်တော်ကိုလည်းဦးထိုက်စော်တနက်နဲ့ပြစ်ခံရတာကြောင့်သိဆုံးသွားပါတယ်နိုဝင်ဘာ21ရက်နေ့ညနေ6နာရီခွဲလောက်ကဦးထိုက်စော်ရဲ့နေအိမ်ကိုဆိုင်ကယ်နဲ့လူနှစ်ယောက်ရောက်ပြီးတနက်နေ့ပြစ်တက်ခဲ့တာကြောင့်တည်ဆုံးခဲ့ရတာဖြစ်ပါတယ်ဒီဖြစ်စဉ်ကိုကြည့်မယ်ဆိုရင်ကြောင်မဲလွှတ်တော်ကိုယ်စားလှယ်ပြစ်တက်ခံရမှုဟာနိုင်ငံရေးပြဿနာကိုလက်နက်အားကိုးနဲ့ဖြေရှင်းတဲ့ဖြစ်စဉ်တွေ့လာရတယ်လို့ NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်အခုဖြစ်စဉ်ဟာအနာဂတ်ထူထောင်ရေးမှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့တွေးဆဆွေးနွေးတဲ့အစဉ်လာကိုမွေးမြူဖို့လိုတယ်လို့ဆိုပါတယ်ကျွန်တော်နိုင်ငံမှာနိုင်ငံရေးပြဿနာအဓိကလို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့နိုင်ငံရေးပြဿနာကိုလက်နက်အားကိုးနဲ့ဖြေရှင်းတဲ့အစဉ်လာနိုင်ငံမှာတော့အမြင့်တွေနဲ့ရှင်းသန်းနေတဲ့စသည်ဖြစ်ရစီရသတိပြတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နိုင်ငံရေးတော့အနာဂတ်ပြီးတော့ဒီအတွက်ဒီနိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ပဲတွေးဆဆွေးနွေးတဲ့အစဉ်လာတခုကိုကျွန်တော်တို့ရအောင်ထူထောင်နေပါတယ်အဲ့မှာတော့တိုင်းနာပေါ့တိုင်းနာနိုင်ငံရေးပါတီအပေါင်းပြည်သူပေါ့တကယ်နဲ့ပါဝင်ကြမှာပဲဒီလုပ်ငန်းတွေအားအောင်ပြပါမယ်လို့ဆိုပါဆိုပါတယ်။တော့ဒီလုပ်ငန်းတွေမှာတောင်းလို့ကလည်းတော့ဒီကပ်ပါနဲ့စံသားနဲ့ပုံမှန်ပါဝင်ရမယ်လို့ကျွန်တော်တို့ကလည်းအကောင်းကြီးပါတာနဲ့ပြောလင်းနေပါတယ်။အင်းဒီကိုစလဲဦးထိုက်စော်ပြစ်ခံရပြီးသိဆုံးရတဲ့ကိစ္စလူလက်ချက်လဲဆိုတာကိုတော့မသိရသေးပါဘူး။ကြောင်မဲမြို့နယ်ထဲမှာလည်းပြီးခဲ့တဲ့နိုဝင်ဘာ15ရက်နေ့ကလည်းမြို့နယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌရဲ့နေအိမ်ကိုလည်းတနက်နေ့ပြစ်ခတ်ခံရပါသေးတယ်။မြန်မာနိုင်ငံမှာကိုယ်စားလှယ်တွေလုံခြုံရေးပေးနိုင်တဲ့အခြေအနေတွေမရှိတဲ့အတွက်ကိုယ်စားလှယ်တွေအနေနဲ့နိုင်ငံရေးကိုလုံခြုံရေးတတိနဲ့တတိထားဖို့လိုတယ်လို့နိုင်ငံရေးပါတီတွေကထောက်ပြပြောဆိုလိုက်ပါတယ်။ဒီလောက်ကျန်တက်ဖြတ်မှုမျိုးဟာလူခွေကိုစိုးရွားစွာနဲ့ချိုးဖောက်မှုဖြစ်တယ်လို့တရားဥပဒေစိုးမိုးခြင်းမရှိဘူးဆိုတဲ့တသက်အချက်ကိုပြနေတာဖြစ်တယ်လို့ရွေးချယ်တင်မြှောက်ထားတဲ့ပြည်သူတွေအပေါ်မှာလည်းစော်ကားရောက်တယ်လို့လူခွေလှုပ်ရှားနေသူတူကပြောပါတယ်အခုလိုမျိုးကျွန်တော်တို့စစ်တော်ကိုယ်စားလှယ်လောင်းတခုဝင်တက်ဖြတ်တာပဲဖြစ်ဖြစ်အရသားတခုကိုတက်ဖြတ်တာပဲဖြစ်ကျွန်တော်ကပြင်းထန်စွာရှုတ်ချပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ဒီလူမျိုးတက်ဖြတ်မှုကလူခွေစိုးဝါးစွာချုပ်ပါမှုဖြစ်တယ်လို့တရားဥပဒေစိုးမိုးမှုမရှိခြင်းဆိုတဲ့အချက်ကိုတက်တည်ပြနေတဲ့အတွက်ကြောင့်ဖြစ်ပါတယ်တက္ကသိုလ်ကတော့အခုလိုမျိုးကျွန်တော်တို့ဒီလှုပ်တော့ကိုယ်စားလှယ်ကိုတက်ဖြတ်ခြင်းကတော့သူ့ရွေးချယ်တင်မြှောက်ထားတဲ့ဒီလိုလူတွေပေါ်မှာလဲကျွန်တော်တို့စော်ကားရရောက်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့နောက်ထပ်နိုင်ငံရေးလုပ်ငန်းစဉ်တွေမှာအကြမ်းဖက်တိုက်ခိုက်မှုတက်ဖြတ်မှုဆိုရဲလုပ်လို့ရတယ်ဆိုရဲအစင်လာကြီးကိုလည်းသွားပြီးတော့ကျွန်တော်ပုံသွင်းရရောက်စီရဲအတွက်ဒါမျိုးကိုဘယ်သူမှမလုပ်တင်ပါဘူးဒီဖြစ်စဉ်ဟာဘာကိုပြရမလဲဆိုရင်နိုင်ငံရေးမှာအကြမ်းဖက်ဝါဒတွတ်သွင်းဖို့ကြိုးစားနေတာလို့ယူဆလို့ရပါတယ်။ဒီလောက်ကျန်တက်ဖြတ်မှုဟာတော်တော်ဆိုးရွားတဲ့ဒီမိုကရေစီစန့်ကျင်ရေးလုပ်ငန်းဖြစ်ပါတယ်။လူထုကရွေးချယ်တင်မြှောက်ထားတဲ့ကိုယ်စားလှယ်ကိုအခုလိုလောက်ကျန်တက်ဖြတ်တယ်ဆိုတာနိုင်ငံရေးနိုင်ငံရေးစိတ်သက်သဘောဖြစ်တဲ့အတွက်ဒီလောက်ရက်ကိုကန့်ကွက်ရှောက်ကြတယ်လို့နိုင်ငံရေးလေးလာတုံးတက်သူအုပ်ကပြောပါတယ်။အခုဒီဘက်မှာတွတ်တက်ဆိုလေလောင်းနဲ့ပတ်သက်ပြီးတော့ဒီလိုလုတ်ကံတပ်ဖြတ်တဲ့ဟာတော့ဆိုရတယ်ဒီမိုကရေစီတန်ကြီးနော်လုံငန်းဖြစ်တယ်နော်ဟုတ်ကဲ့သူကယူကောက်ထားတယ်ကိုယ်လည်းကိုဒီလိုလုတ်ကံတပ်ဖြတ်ပြစီပါကတော်တော်ကိုယူမှာလေအတော်ကိုနိုင်ကြတယ်နိုင်ငံကြီးစိတ်ဓာတ်နဲ့နော်သဘောထားနဲ့လုတ်တာဖြစ်လို့ကျွန်တော်တို့ကတော့လက်ရှိဖြစ်ရကိုကြည့်မဆိုရင်စိုးရင်စရာလို့ယူဆရရှုမြင်ပြီးရွေးကောက်ပွဲအကျိုးဆက်ကြောင့်ဖြစ်လာတယ်လို့တုံ့တက်စရာဖြစ်တဲ့အတွက်ကော်မရှင်အဖွဲ့တွေလုံခြုံရေးကိုထဲထွက်ဖို့လိုတယ်လို့နိုင်ငံရေးပါတီချို့ကတုံ့တက်ပြောဆိုထားပါတယ်ဒီကိစ္စအကြမ်းဖက်မှုဖြစ်တဲ့အတွက်ရှုံချပါတယ်ရွေးချယ်ခံရတဲ့သူတွေကအရွေးချယ်မခံရတဲ့သူတွေကအားလုံးလုံခြုံရေးတတိရှိဖို့လိုတယ်လို့ရှမ်းတိုင်းသမားဒီမိုကရေစီအဖွဲ့ချုပ်တောင်ဝင်ရှိသူကပြောပါတယ်အဲ့တော့အလုံးစုံရမယ်ကျွန်တော်ဒီရောပဲကျွန်တော်ဒီချေခံရတဲ့ဒီရောဒီမချေခံရတဲ့အလုံးလုံးလုံးတတိရှိဖို့တော့ကျွန်တော်သိပြီးပါတယ်တခြားပါတီရဲ့လူတွေတော့ကျွန်တော်ဒီကိုပိုင်ကိုရှိဖို့ဗျာဟုတ်ကဲ့ကြောင်မဲခရိုင်မှာနောင်ချိုမြို့နယ်ကလွဲပြီးတီဘောနမ်မတူကြောင်မဲမြို့နယ်ဒီမှာရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကနေရာအများဆုံးအနိုင်ရခဲ့တာဖြစ်ပါတယ်
မြို့သားလူတော်အမှတ်တိနေရာအတွက်ကို NLD ပါတီကိုယ်စားလှယ်ဦးထိုက်စောကမဲပေါင်း50ကျော်အသာနဲ့ SNLD ပါတီကကိုယ်စားလှယ်ကိုအနိုင်ရခဲ့ပါတယ်ဒီလိုအနိုင်ရတာမှာမိုးမိတ်ဘက်မှာမဲမတားမှုရှိခဲ့တယ်ဆိုပြီးပြန်လဲရေတွက်တာတွေလည်းလုပ်ခဲ့ရတယ်လို့ဒေသခံတွေကပြောဆိုထားပါတယ်အဲ့ဒီမဲဆန္ဒနေရာ90ရွေးကောက်ပွဲမှာ SNLD ပါတီကအနိုင်ရခဲ့ပြီး2010ရွေးကောက်ပွဲမှာတော့ SNDB ပါတီကအနိုင်ရခဲ့ပါတယ်2015မှာSNDB ပါတီကအနိုင်ရခဲ့ပြီး2020မှာ NLD ပါတီကပထမဆုံးအနိုင်ရခဲ့တဲ့မဲဆန္ဒနယ်မြေဖြစ်ပါတယ်ကျွန်တော်နေလင်းအောင်ပါ